တယောက်တည်းကောင်းမောင်းပဲ။အော်အဲ့တယောက်တည်းပေါ့။ဖြတ်ပြီးမရဘာများလဲလို့။တယောက်တည်းပဲမောင်လေးကလိုက်ရိုက်ပေးရဆိုတာအဲ့လိုပဲ။မောင်လေးပဲပါတာအမေနဲ့မောင်လေးနဲ့ပေါ့လိုက်ရိုက်ပေးရအဲ့လို။အဲ့ချေရဲဘက်ကတော့တိတ်ပြီးရောဘာမှတော့ပြောချင်မှရှိဘူးပေါ့။အဲ့လောလောဆယ်တော့ဒီအလုံးနဲ့အဲ့လိုရုပ်ရှင်ကိုလက်ခံထားရုပ်ရှင်ကားလေးကိုအကောင်ဆုံးပုံဖော်ဖြစ်တာပေါ့နော်။ရှင်ကမှာတော့အမိကမိချုံနဲ့တာမိပေါ့နော်အဲဟိုတာမန်ဟိုတာမန်ဒီဘဝကပုံစံမျိုးလေးပဲပေါ့နော်ဆိုတော့ရေရိုးတသားဒါမိသားစုတာမိနှစ်ယောက်လေးပေါ့ပြီးတော့ဒါနောက်မိသား၅ယောက်နဲ့ကလည်းအဲ့လိုမျိုးဒါမိသားစုပုံစံမျိုးလေးပေါ့နော်ဒီကားလေးကဒရမ်မာလေးဖြစ်တယ်ကောမဒီလေးလည်းပါတယ်ဆိုတော့ပြည့်တက်ကြည့်ရတာအဲ့လိုကြည့်ရကြုံနဲ့မဲ့ကားလေးတကားလို့ချင်ပါတယ်ပြီးတော့ဝစ်ထူကဆိုင်ရေးဆရာ view ရဲ့ဝစ်ထူကိုပြန်ရိုက်ထားတာဆိုတော့အဲ့လိုဝစ်ထူကလည်းကောင်းတယ်ဆိုတော့လေအဲ့ဇာကားလေးကလည်းကောင်းပါပါပြီးတော့ရိုက်ကူးမဲ့ဒရိုက်တာလည်းမီရိုရဲ့ဒါချစ်ရရဲ့ဟိုကိုစုံမမင်းရမယ်ရိုက်မှာဆိုတော့လေအဲ့ပြီးတော့ကားတစ်ကားလုံးမှာပုံဝင်မဲ့သူရလဲသူ character နဲ့သူကအရင်မိုက်တယ်မိဖက်ကြည့်ရလဲရမ်းကောင်းနေတယ်ဆိုတော့ဒါပုံဖော်လိုက်ရင်ပို့ပြီးတော့ဒါပြိတ္တကြိုက်နှစ်တက်မရုပ်ရှင်ကဖြစ်မှာပါအဲဒီကားရဲ့မှာဆိုရင်အဲ့လိုမင်းနဲ့တရုတ်ဆောင်မှုတဲ့သူတွေလဲပါတယ်လို့အဲ့လိုတရုတ်မဆောင်မှုသေးတဲ့အဲမောင်နှမကြီးလဲပါတယ်ဆိုတော့လေဒါဟိုအမှတ်ချက်ဖြစ်မှာပါအကုန်လုံးနဲ့ရတယ်အခုမှစပြီးတော့ရင်းနှီးတဲ့သူတွေလဲပါတာဆိုတော့ရင်းခုန်နေပါတယ်အားလုံးနဲ့တူတရုတ်ဆောင်မှုအတွက်အားလုံးနဲ့ရတော့အဲ့လိုမင်းနဲ့တရုတ်ဆောင်မှုနဲ့သူတွေပါတယ်လို့ပေါ့နော်အဲ့လိုတရုတ်မဆောင်မှုသေးတဲ့သူတွေလဲပါတယ်ဆိုတော့အဲ့လိုအမဟိုပါအမတ်တရားဖြစ်မှာပေါ့နော်အကုန်လုံးနဲ့ရလဲဒါတူတူရုပ်ဆောင်ရမှာဆိုတော့ပြီးတော့လို family တိုက်ပုံစံလေးဆိုတော့အဲ့လိုပြောဖို့ကောင်းပါပါ character လဲကြိုက်တယ်ပြီးတော့ဟိုပထမကားတော့ကလည်းဒီ Alchemy Production နဲ့ Man ရုပ်ရှင်ကားကလည်းအဲဟိုရိုက်ထားတယ်အဲ့ကားနဲ့ကဒီကားနဲ့ကလည်း character လုံးဝမတူဘူးပေါ့ဒီကားကြတော့နည်းတဘာဝကြတဲ့ပုံစံမျိုးလေးဟိုမှာကြတော့အရင်ခက်ထန်တဲ့ main clip ပုံစံမျိုးဆိုတော့ဒီကားလေးကလည်းကိုယ်တိုင်လည်းသဘောကျပါတယ်ရန် producer တွေရော director တွေရဲ့ဟိုပေါ့ကန်လန်းနဲ့ပုံမူကြည်ရပါတော့ဟိုမင်းနဲ့လိုက်ဖက်တဲ့ဇကားမျိုးတွေရုပ်ရှင်ကားတွေကန်လန်းတဲ့အခါကျတော့အဲ့လိုကိုကိုရိုင်းလဲအဲဟိုစူးစမ်းပြီးတော့ရိုက်ကူးပြတာပေါ့နော်အဲ့လိုပါမင်းပညာကန်နဲ့ပတ်သက်ပြီးတော့ဆိုရင်တော့အဲ့ဒါကျတော့ဟိုဒါတဖြည်းဖြည်းနဲ့တဆင်ချင်းစီတော့စူးစမ်းလာရတယ်လို့တော့ချက်ပါတယ်ဟိုဟိုအချိန်တူတူနဲ့ဒီအဲ့လိုမျိုးမင်းမြန်ဆက်ဆန်တော့မဟုတ်ဘူးပေါ့နော်အဲဒီတရုတ်ဆောင်လို့ဆိုလဲဟိုအရင်ထဲကနေပြီးတော့ဒါတဖြည်းဖြည်းနဲ့တင်တင်ယူပြီးတော့ဒရိုက်တာတွေရောပေါ့နော်တင်းဆရာမြင်ဆရာတွေရောပေါ့ဆီနီယာရေးဆရာရောဒါတင်ယူပြီးတော့စူးစမ်းနေရတာပါပဲအခုချိန်ထိလဲအမေနဲ့ဖေကတော့အဲ့လိုမျိုးတော့ဒါတော့ဟိုတာသမီးဆိုတော့ရှိရပါတော့เนาะအဲဒါမှအရင်ရောဟိုလိုမျိုးအမ်တအိမ်အောင်မပြူဟာဘူးဗျအဲ့လိုတော့မရှိပါဘူးဟိုတဝင်းတူရာမျိုးတော့မောင်လေးဆိုတော့အဲ့လိုပါပဲဒါတော့ဟိုဒါမိသားစုတိုင်းမှာဖြစ်လေဖြစ်သည့်ဖြစ်ထားရှိရပုံစံမျိုးပါပဲအဓိကတော့ဟိုဟာပေါ့အခုနောက်ပိုင်းတာရုပ်ရှင်လေးတွေကကန်လန်းထားတာလေအဲ့လိုမျိုးတကားပြီးလို့ရှိရင်နောက်ကားတွက်ကိုအဲ့လိုမျိုးမြေတေးချာလေးပြင်ဆင်ပြစ်တာများတော့အဓိကတော့အလုတ်ကိုပို့ပြီးတော့ဦးစားပေးပြစ်တာပေါ့နော်ဒီအသက်ရွယ်နဲ့ဘာလို့လဲဆိုတော့ကိုဟိုရဲ့ဟိုပေါ့ကိုနောက်ထပ်အသက်ကြီးလာတဲ့အသက်ရွယ်မှာကိုနောက်ထပ်လိုချင်တဲ့ life တစ်ခုကလည်းရှိမှာဆိုတော့ဒီရွယ်တွေကနေပြီးတော့အဲ့လိုပြင်ဆင်ထားပြီးတော့ပိုကောင်းတဲ့အဲ့လိုကိုလိုချင်တဲ့ life တစ်ခုရအောင်အဲ့အချိန်ကြာအဲတဖြည်းဖြည်းနဲ့ပြင်ဆင်တာပေါ့နော်အခုချိန်ကြာတော့ဒါအလုတ်ကိုဦးစားပေးရမယ့်ချိန်ဆိုအလုတ်ပေါ့နော်ဒါနောက်ပိုင်းကျတော့ကိုရဲ့အဲ့လိုမျိုးတခြားအရာတွေပေါ့နော်ရှိလာအောင်မှာဆိုတော့အခုချိန်ကတော့ဒါကိုရဲ့အိုးအလုတ်ကိုပူဦးစားပေးရပေါ့အဲ့လိုသူ့ရဲ့အခြေအနေနဲ့တူပေါ့ဒါပေမဲ့အခုအချိန်တွေကစူးစမ်းထားမှကိုအိမ်ဆောင်ပြုတဲ့အချိန်ကြလို့ရှိရင်လည်းပို့ပြီးတော့ကောင်းတဲ့အဲဟိုအခြေအနေတစ်ခုရောက်မှာပေါ့နော်အဲ့အချိန်ကြရင်ကိုအိမ်ဆောင်ပြုခဲ့တဲ့အချိန်ကြလို့ရှိရင်လည်းဒါအလုတ်ဟိုဒီအချိန်စူးစမ်းထားရင်ဒါအိမ်ဆောင်ရေးဘက်ကိုပို့ပြီးဦးစားပေးလို့ရတာပေါ့အဲ့အချိန်ကြတော့ဒါအလုတ်နည်းနည်းရှော့လုပ်ပြီးဒါအိမ်ဆောင်ရေးပို့ဦးစားပေးရတော့ပေါ့အဲအဲ့တော့ဒီအချိန်ဒီမှာဒီတက်ရွယ်မှာတော့အလုတ်ကိုပို့ဦးစားပေးအောင်ပါပရိသတ်လည်းဒါအနုပညာရှင်ဆိုအားပေးအောင်မှပြီးတော့ဒါကန်လန့်တဲ့ရုပ်ရှင်တွေကလည်းရှိအောင်မှဟုတ်တယ်မလားအားလုံးကအရာအားလုံးကတိုက်ဆိုင်မှဖြစ်တာလေဆိုတော့ဟိုဒါပရိသတ်ချစ်တဲ့ဟိုအနုပညာရှင်တယောက်ဖြစ်တာအများကြီးတော့စူးစမ်းနေရမှာပေါ့လေအဲနောက်ပိုင်းကျရင်လည်းသူ့အသက်ရွယ်နေသူဒါအလုပ်ကိုဦးစားပေးရခံလဲဦးစားပေးပေါ့ဒါကိုနောက်ပိုင်းမိသားစုဦးစားပေးမယ်ဆိုလဲအဲ့လိုဒီချိန်တွေကပြင်ဆင်ထားမှာပေါ့အဲ့လိုမ
မီးကဘလိုကြီးမှအကိုဘလိုကြီးပေးနိုင်မှာဘလိုကြီးလုံနိုင်မှာအဲ့လိုမျိုးမဟုတ်ပါဘူးဟိုမီးကအတိတ်ကတော့အကိုကိုယ်တိုင်ကလည်းဟိုဟိုအလုံးလုံးနေရဲ့main clay တောက်လည်းဖြစ်တယ်ဆိုတော့ကိုယ်ဝင်ဝင်လည်းကိုယ်ဖြာနိုင်တယ်ပေါ့နော်အဲ့လိုပြောရမှာပေါ့ဆိုတော့ဟိုကိုယ့်ကိုဘလောက်ထောက်ပံ့နိုင်မှာဟိုအဲ့လိုမျိုးကြီးဆိုတာထက်ကိုယ်တကယ်ချစ်ပေးနိုင်တာပေါ့နော်ပြီးတော့ကိုယ့်ရဲ့မိသားစုနဲ့လည်းအဆင်ပြေနိုင်မှာပြီးတော့ဟိုပါပေါ့မိသားစုဆိုလည်းဒါဖေမေကိုလည်း respect ရှိရတဲ့သူမျိုးကိုယ့်ရဲ့ဟိုပါပေါ့ကိုယ်လည်းကိုယ့်အလုပ်ကိုလည်းနားလည်ပေးနိုင်တဲ့သူပေါ့နော်တန်မှုထားတဲ့သူအဲ့လိုမျိုးပို့ပြီးတော့သဘောကျတယ်ပေါ့နော်ဟိုတခြားအရာတွေထက်တကယ်ဟိုအချစ်စစ်နဲ့ချစ်ပေးနိုင်တဲ့သူကိုပို့ပြီးတော့ကြိုက်တယ်အဲ့ဒါမှလည်းအသက်ကြီးတဲ့အထိဒါအိုမင်းသွားတဲ့အထိလည်းတွေ့လို့ရမှာပေါ့နော်အဲ့လိုမျိုးတော့ရှိမှာပေါ့ရှိလာမှာပေါ့အရင်ကတော့အဲ့လိုမျိုးတွေကမတွေ့ဘူးပေါ့နော်ဟုတ်ဟုတ်ရှိလားရှိပါတယ်ဒါပေမဲ့ရှားတဲ့သူကလည်းဘယ်လိုပြောရမလဲမကြုံမှုတဲ့သူကတော့အတွက်ကတော့ရှားတာပေါ့လေအကြုံမှုတဲ့သူအတွက်ကျတော့အချစ်ဆိုတာရှိတယ်ပေါ့အဲ့လိုမျိုးလေးရောရှိရပါဘူးအဲ့လိုမျိုးတော့မရှိပါဘူးမောင်လေးကအဲ့လိုသူနဲ့အဲ့အကြောင်းအရာတိတ်မပြောပြဘူးအဓိကလို့သူနဲ့ကခြင်းမတူတူသွားတာမျိုးတော့အစားစားဖို့ပဲလူတိုင်းမင်းပြစ်တာများတယ်အဲ့လိုအချစ်ရင်းနဲ့တော့တိတ်ပြီးတော့မတိုင်းမင်းဖြစ်ဘူးသူကလည်းနည်းနည်းအဲ့လိုမျိုးအရာမတိုင်းမင်းဘူးဟုတ်တယ်အဲ့ငငယ်တော့မတော့အဲ့လိုမျိုးတော့ရှိမှာဒါပေမဲ့နောက်ပိုင်းကတော့အသက်လည်းကိုအွယ်နဲ့ကိုဆိုတော့အဲ့လိုမျိုးတော့မရှိပါဘူးဟုတ်အဲ့ဒီမြန်မာပတိုင်းတော့တိုင်းမင်းနဲ့သူကအဲ့လိုသူ့ကိုတခုကန်းလန်းနဲ့series ပဲဖြစ်ဖြစ်အဲ့လိုရုပ်ရှင်ပဲဖြစ်ဖြစ်ပေါ့နော်ဘယ်လို character မျိုးလေးတွေဘယ်လိုမျိုးလေးဆိုတော့အဲ့လိုမင်းနဲ့တိုင်းမင်းပြီးမှသူကအဲ့လိုမျိုးဆုံးဖြတ်တာများပါတယ်မောင်လေးနဲ့ကတော့တခါမှတော့အဲ့လိုမျိုးတူတူရိုက်ဖူးတာအဲ့လိုမျိုး series တွေရုပ်ရှင်တွေမရှိသေးဘူးပေါ့နော်အဲ့လိုမျိုးစုံချင်မာတဲ့မောင်လေးနဲ့လည်းသူလည်းအခုအနုပညာပတ်ရောအခုစီးပွားရေးလေးတွေလည်းသူလည်းလုပ်နေရဆိုတော့လေအဲ့လိုမောင်လေးကကျတော့လေသူကအရင်မိထက်ပူပြီးတိကျတယ်ပေါ့သူကအလုပ်လုပ်တာအဲ့လိုမျိုးဆိုတော့သူကလည်းနှစ်ခုလုံးတော့ဟိုအမြင်စေချင်တာပေါ့လေဒါကလည်းလူကြောက်ရဲ့ကံနေစမ်းနေရလည်းမမြင်ရအောင်ဆိုတော့မိသားစုကတော့ဘာလို့မဆိုကိုယ့်ရဲ့မောင်လေးဖြစ်တဲ့အတွက်လည်းအမြင်စေချင်တာပါဒီဘက်ကို investment လုပ်တာနဲ့ကလူလိုပါပဲမြတူပါပဲဆိုတော့မေပြောလို့အသက်အရွယ်တစ်ခုကြောင့်ပိုကောင်းတဲ့ life ရအောင်ကြိုးစားနေရပေါ့အခုကတော့ကိုလိုချင်တဲ့ life ဆိုတာထက်ပိုပြီးကောင်းအောင်ကြိုးစားမှာပေါ့နောက်ပိုင်းအခုကတော့အဲ့လိုထူးဆန်းတာကတော့အဲ့လိုမျိုးပေါ့ဘလို trader တွေပေါ့နော် trader တွေရော producer တွေရော production တွေကလည်းမင်းနဲ့ life ဖတ်တဲ့ဇက်ကိုအဲ့လိုလာပေးပြီးတော့အဲ့လိုလာပေးရများတယ်ပေါ့အဲ့တော့ဖတ်ကြည့်လိုက်တာနဲ့အော်ဒီဇက်ကအရန်ကောင်းတယ်ဆိုပြီးအဲ့လိုမျိုးလေးကိုလက်ခံပြစ်တာပေါ့နော်အဲ့တော့ဇက်လေးကတော့တကားပြင်တကားတော့အဲ့လိုမျိုးလေးရောဟိုကိုနဲ့လိုက်ဖတ်တာများတော့အဲ့လိုရိုက်ဖြစ်တာပေါ့နော်အဲ့လိုမျိုးမေးရဲ့ပေါ့ဒီဟိုကင်းပေါ့နော်ဒါ Alchemy Production နဲ့ဒုတိယမြောက်ရုပ်ရှင်ကဒီကင်းဆိုတဲ့ကားလူအပေးပါလို့ဒီမှာဆိုရင်တော့ပရိသတ်ချစ်တဲ့နုပညာမောင်နှမကြီးအများကြီးပါတယ်ပြီးတော့ဇက်ကားလေးကလည်းကြည့်လို့ရှိရင်comedy လေးလည်းပါတယ်ပြီးတော့ drama လည်းပါတယ်ဆိုတော့ကြည်ရချိုနဲ့မရုပ်ရှင်ကားတကားဖြစ်မှာပါလို့မျိုးလေအကောင်းဆုံးစူးစမ်းပြီးပုံဖော်ရိုက်ကူးပါမယ်လို့ပြောချင်ပါတယ်